ကျွန်တော်ဟာငယ်စဉ်တည်းကစာရေးတဲ့အလုပ်ကိုအလွန်ဝါသနာပါတာကြောင့်စာအုပ်ပေါင်းများစွာကိုရှာဖွေဖတ်ရှုလေ့လာပြီးအချိန်တိုင်းစာဖတ်ခြင်းစာရေးခြင်းအလုပ်ကိုသာဆွေဆွေမြေမြေလုပ်ကင်ခဲ့ပါတယ်။အသက်အရွယ်လေးရလာရင်စာရေးသားခြင်းနဲ့ရတဲ့ဝင်ငွေဥယျာဉ်ခြံစိုက်ပျိုးလို့ရတဲ့ငွေတို့နဲ့ဘဝရည်တည်မယ်လို့လည်းစိတ်ကူးထားခဲ့ပါတယ်။အဲဒါကြောင့်အသက်40အရွယ်ကိုရောက်တဲ့အခါမှာတော့မြို့ရန်ကိုပြည်လန်းရှိဘက်အတွင်းကိုတော့အနှင်းငယ်သာဝင်ရတဲ့ဘူးပါပိုင်ခြံတစ်ချံကိုဝယ်ယူခဲ့ပါတယ်။အဲ့ဒီခြံဟာရှင်လင်းထားခြင်းမရှိတာကြောင့်တစ်ပင်နဲ့ခြုံတွေပိတ်ပေါင်းနေနဲ့မြေမကောင်းအောင်ရှုပ်ထွေးနေပြီးကျွန်ုပ်လည်းခြံဝင်ထဲမှာရှိတဲ့ဝနက်ဝါးတွေနဲ့ခြံစီယိုပပတ်လေးကိုလုံခြုံအောင်ကာယံလိုက်ပါတယ်။အသုံးမဝင်တဲ့တစ်ပင်တွေကိုခုတ်လဲပြီးတော့ခြုံတွေကိုလည်းရှင်လင်းပစ်လိုက်ပါတယ်။ခြံထဲမှာလူမနေသေးတာကြောင့်ခြုံတွေဟာရှင်းလိုက်ပြန်ပေါက်လိုက်နဲ့တန်ရာလည်နေပြီးတနေ့မှာတော့ကျွန်ုပ်လည်းချင်းရဲ့အလေအပင်ကိုပင်စုပြုံပေါက်နေတဲ့ကလာကူးနီးပင်ကိုခုတ်ပြစ်ဖို့အတွက်စိတ်ကူးမိပါတယ်။အရင်ညမှာတော့ကျွန်ုပ်စီကိုအသားကမင်းမင်းအရက်ကပူပူအလွန်ကိုရုပ်ဆူးလာတဲ့အသက်40ကျော်ရွယ်ရှိတဲ့ကလာတယောက်ရောက်လာပြီးအဲ့ဒီကလာကိုလည်းကျွန်တော်တခါမှလည်းမမြင်ဘူးပေါ့။မိတ်ဆွေဘာကိစ္စရှိလို့လဲဗျ။ကလာရဲ့မျက်နှာကခက်ထန်မာကြောနေမယ်ကျွန်ုပ်သတိထားမိပါတယ်။အဲ့ဒီကလာဟာကျွန်ုပ်ကိုအလိုမကျတဲ့မျက်နှာအနေထားနဲ့ကြည့်ရှုပေးတဲ့နောက်မှာတော့အကိုကကျွန်တော်တို့နေတဲ့အဆောက်အုံကိုဖေရှားပြမယ်ပြောလို့လာမိတာပါခင်ဗျားတို့ကဘယ်မှာနေတာလဲဗျအကိုဝယ်လိုက်တဲ့ခြံထဲမှာပါအခုခြံကိုရောင်းလိုက်တဲ့ဒေါ်ထွေးရင်ယောက်ျားမတည်ခင်တည်းကနေလာခဲ့တာပါဟာငါခြံထဲကိုလာတိုင်းလေမင်းတို့မတွေ့ပါလားကွာအကိုကသာကျွန်တော်တို့မတွေ့တာပါကျွန်တော်တို့အဆောက်အုံကအကိုအမေဖြတ်ပြီးတော့သွားပါတယ်ကျွန်တော်တေချာစွာပြန်ပြီးတော့စဉ်းစားလိုက်ပြီးတော့ကျွန်တော်ဝေထားတဲ့ခြံကိုလည်းတချံလုံးမရှင်းရသေးပါဘူးခြံတစ်ဝက်လောက်သာရှင်းရသေးပြီးခြံရဲ့အနောက်ဘက်မှာတော့မြောက်လုံးပင်တရက်ပင်ဝနဲ့ယုံဝဘိုးယုံတွေဓာရီရှိနေပြီးတော့ကိုကလားနေတဲ့အဆောက်အုံဆိုတာစဉ်းစားလို့လည်းမရပါဘူးနေပေါင်းကမင်းကငါခြံထဲကဘယ်ဆောက်အုံမှာနေရလဲအကိုခုတ်လဲဖို့ကြံစီနေတဲ့ကလာကုန်းကြီးပင်မှာပါဟေးဒါဆိုမင်းဟာကျွန်တော်မှမိမနဲ့ကလေးခုနှစ်ယောက်နေပါအကိုအေးအရင်တုန်းကဒေါ်ထွေးရင်ရဲ့ယောက်ျားကမင်းတို့ကိုထားခဲ့ရတော့မှန်နေကွာအခုအဲ့ဒီခြံကငါဝယ်လိုက်လို့ငါပိုင်တဲ့ခြံဖြစ်သွားပြီကွာငါတခြံလုံးကိုရှင်းမိပြီဆိုရင်ရာသီဘော်တီးနဲ့မင်းနေစိုက်ပြီးတော့ဝင်ငွေရှမ်းရမှာကလာကုန်းကြီးပင်ကခြံလင်းမှာစုပြုံပေါနေတာအဲ့ဒီကုန်းကြီးပင်ကိုတိုင်ဖြစ်အသုံးပြုဖို့ခိုးလဲပြရမှာကွာမလုပ်ပါနဲ့အကိုရေအဲ့ဒီအဆောက်အုံပြိုလဲသွားရင်ကျွန်တော်မိသားစုကဘယ်မှာသွားပြီးတော့နေရမလဲ။ဩတချမ်းချမ်းမှာသွားပြီးတော့နေဖို့ကွာ။ကျွန်တော်တို့မိသားစုကလူများတွေလေဗျာ။အဲ့ဒါတော့ငါမသိဘူးဟေ။ငါခြံထဲမှာဘယ်သူမှလည်းမထားနိုင်ဘူး။မင်းဒီအောင်ငါပြောလိုက်မယ်။အခုငါမိဘနှစ်ပါးနေတဲ့30ချောင်းကဘာပီးယာခြံအတေကတော့ကြေသေးကွာ။အရင်တုန်းကတော့ငါအဖိုးဘွားတွေနေတာပေါ့ကွာ။အခုအဖိုးဘွားတွေဆုံးသွားတော့ငါအဖေကအိမ်နဲ့ခြံကိုအမွေရလိုက်တယ်။အဲ့ဒီခြံဝင်းကကျတော့အဖိုးဘက်ကဆွေမျိုးအဖွားဘက်ကဆွေမျိုးတွေဟာခြံဝင်းထဲမှာအိမ်ဆောက်နေပြစေလို့လာပြီးတော့ပြောတယ်ကွာ။ဒီတုန်းကမြေတံမိုးကလည်းဘာမှရှိတာမဟုတ်ဘူးလေ။တကယ်တမ်းအိမ်ကြီးဆောက်မယ်ဆိုရင်လေးပင်သုံးခန်းအိမ်တွေရှစ်လုံးလောက်တောင်ဆောက်ပြီးတော့နေလို့ရတယ်ကွာ။ဒါပေမဲ့အဖိုးကစဉ်းစားတယ်။ဆွေမျိုးတွေကိုခြံဝင်းထဲမှာအိမ်ဆောက်ခွင့်ပေးလိုက်တာကဟုတ်တယ်။ခြံဝင်းထဲမှာအိမ်တွေများလာတော့လူတွေများလာမယ်နှစ်ဖက်ဆွေမျိုးတွေဆိုတော့စိတ်အခက်မတင်ဘူးဆိုရင်စကားတွေများရန်တွေဖြစ်ကြမယ်အနေကြလာတော့မြေခွက်တွေကိုပိုင်ဆိုင်ခြင်းနဲ့စိတ်တွေပေါ်ပြီးတော့ပြဿနာတွေဖြစ်ကြမယ်အေးဒါတွေကိုအဖိုးကကြိုတင်သိပြီးတော့ဘယ်ဆွေမျိုးကိုမှအိမ်ဆောက်ခွင့်မပေးဘူးကွာတမီးအလက်ကိုသာသူ့ရဲ့အိမ်မေးကမြေခွက်လက်မှာအိမ်ဆောက်ပြီးတော့နေခိုင်းနေတာကွာငါအဖေနဲ့သူ့အောက်ကညီမအတူနေစေခြင်းနဲ့သဘောပေါက်ကွာခြံဝင်းလေးကကြံတဲ့အိမ်မေနေရာတွေမှာငါအဖိုးကငါအဖေကိုအုံမင်တွေစိုက်ခိုင်းနေအဖေကအုံမင်တရားကျော်စိုက်လိုက်တော့ခြံဝင်းလေးမှာဘယ်နေရာမှလဲမြေခွက်လဲဆိုတာမရှိဘူးကွာဘယ်ဆွေမျိုးကမှလဲမျက်နှာချိုသွေးပြီးတော့အိမ်ဆောက်ခွင့်လာပြီးတော့မတောင်းမို့ကွာဒီတော့ငါလဲငါအဖိုးတိုင်းပဲငါခြံထဲမှာဘသူမှလဲနေခွင့်မပေးချင်ဘူးလူများရင်စကားတန်စူညံနေကွာပြဿနာလဲများတယ်ဒီတော့မင်းတို့မိသားစုလဲတခြားမှာသွားပြီးတော့နေပြီတော့ကွာတောင်းပန်ပါလေအကိုရေဒီမှာငါတောင်းပန်လို့ရတဲ့လူစားမျိုးမဟုတ်ဘူးကွာစကားပြောရင်လည်းပြက်တယ်လုပ်ရင်လည်းပြက်တယ်
မင်းတို့မိသားစုပြောင်းဖို့ရှိဖို့သာစဉ်းစားထားတော့ကွာ။အဲ့ဒီအခါမှာကလားကတောက်ခေါက်ချီဆောင်ပြီးအနာကထွက်သွားပြီးတော့ကျွန်တော်လေခေါင်းကိုဘေးညာရန်လို့တက်ပြင်းချမိပါတယ်။နှစ်ချိတ်စွာအိပ်ပျော်နေရကလန်နိုးလို့သွားပြီးအိပ်ပျော်နေစဉ်မှာအိမ်မက်မက်ခဲ့တာပါ။တကူလုံးမှာချွေးတွေရွှဲနေပြီးဒီတုန်းကကျွန်တော်ဟာမြောက်ဒဂုံ43ရက်ကွယ်တခင်ဖူးလာကြီးလမ်းမှာရှိတဲ့ငှားရက်နေတဲ့အိမ်မှာအိပ်ပျော်လို့နေတာပါနေခင်ဘက်မှာဝယ်ယူထားတဲ့ချင်ကိုတွားရောက်ရှင်းလင်းပြီးတော့ညနေဆောင်မှမြောက်ဒဂုံအိမ်ကိုပြန်လာလေးရှိပါတယ်တနေကုန်ပင်မန်းစွာလောက်ကင်ထားတာကြောင့်ညစာစားပြီးတာနဲ့တကူလုံးကလေးပင်လာပြီးမြက်တောင်တွေကဆင်းလာခဲ့ပါတယ်အိတ်ချင်မိမဲ့စိတ်ကိုတင်းထားပြီးဂျာနယ်မဂဇင်းတွေကိုပေးဖို့ရှိတဲ့စာမူတွေကိုရေးသားရပါတယ်ညနေချင်းကိုရောက်လာပြီးအိယာဝင်ခဲ့ပြီးတော့ခေါင်းမုတ်ကိုခေါင်းတင်လိုက်တာနဲ့အဖေနဲ့အမေကြမ်းပါပါစေချမ်းသာပါစေတတ်တော်ရာကျော်ရှိပါစေဆိုပြီးတဖွားဖွားဆုတောင်းရင်အိပ်ပျော်သွားခဲ့ပါတယ်ဒီလိုအိပ်ပျော်နေတဲ့အချိန်မှာအိမ်မက်မက်ခဲ့တာဖြစ်ပြီးတော့ဒီနောက်မှာတော့အိယာကထပြီးအိမ်ရှိမှထိုင်လို့စေပေါ်လေးကိုတောင်းရင်နဲ့တွင်းနေမိပါတယ်ကျွန်တော်ကတော့ပရာလောကရှိတာကိုယုံကြည်ထားသူဖြစ်ပေမဲ့အခုလိုခြံထဲမှာနေထိုင်တဲ့ပရာလောကသားမိသားစုရှိတာကိုအိမ်မက်မက်မပဲတီးဝင်ရပြီး၎င်းတို့နေထိုင်တဲ့ကလာကုန်းကြီးပင်ကိုခုတ်လေပြဖို့အတွက်ဆုံးဖြတ်ထားပြီးသားဖြစ်နေပါတယ်ကျွန်တော်ခြံထဲမှာအဲ့ဒီအပင်တွေမရှိတော့ရင်တော့ပရာလောကမိသားစုလေတခြားတနေရာကိုပြောင်းမှပဲဆိုတဲ့အတွေ့ခေါင်းထဲမှာထည့်ထားပြီးတော့ဆီလီပြောက်ွက်ထဲကိုထည့်ကာအိယာဝင်လာခဲ့ပါတယ်နောက်နေ့မှာတော့ခြံထဲကကလာကုန်းကြီးပင်တပင်ချင်းကိုရဲတွေနဲ့ခုတ်လေလိုက်ပြီးကလာကုန်းကြီးပင်ရဲ့အသားကရိုးရိုးကုန်းသီးပင်ရဲ့အသားလိုမာကျော်ပြီးတပင်လဲဖို့အတွက်အချိန်ကြာကြီးခုတ်ရပါတယ်။အဲ့ဒီအချိန်မှာတော့တောက်ခေါက်တန်တစ်ချက်ကိုနေကင်းကြောင်တော်မှာကြားလိုက်ရပြီးပထမတော့ကုန်းသီးပင်နဲ့ရေတင်ထိတာကြောင့်မြည်တဲ့အတန်းလိုထင်မိပြီးသစ်ပင်မခုတ်ပင်နဲ့နားနေတဲ့အချိန်မှာလည်းအတန်းကိုကြားလိုက်ရပါတယ်။လူတစ်ယောက်ကဒေါသစင်းနဲ့တောက်ခေါက်လိုက်တဲ့အတန်းမျိုးပါ။ကလာကုန်းသီးပင်၆ပင်ကိုလှည့်ပြီးတော့ကျန်တဲ့၃ပင်ကိုလှည့်ဖို့တွေအာဒင်းကခုတ်နေပြီးတစ်ဖက်ကိုလဲသွားစေဖို့ဖန်တီးထားတဲ့ကုန်းသီးပင်ဟာကျွန်တော်ဘက်ကိုရင်းရင်လို့လဲကြသွားခဲ့ပါတယ်။ကျွန်တော်လည်းရေတင်းကိုမြေပေါ်ပြစ်ချပြီးကနေစိုးပင်အရှိန်မှာအမောပန်းဖြေလို့နားနေမိပါတယ်။ဒီတုန်းမှပဲပင်စီအသားမာကျော်လာတဲ့ကလာကုန်းသီးပင်နှစ်ပင်ဟာလူကတုံးနေသလိုဘယ်ညာလှုပ်ရမ်းပြီးတော့လေပြင်းတိုက်ခတ်ရင်အရွက်တွေသာလှုပ်ခါနိုင်တဲ့အပင်ဟာတပင်လုံးကလှုပ်ရမ်းလို့နေတာကြောင့်စူးစိုက်ပြီးတော့ကြည်လိုက်မိပါတယ်။အန်ရဲကင်းတဲ့ဂါလာတပုတ်ကိုရွတ်ဆိုလိုက်တဲ့နောက်မှာတော့ကုန်းသီးပင်နှစ်ပင်ကိုလှဲချလိုက်တဲ့အချိန်မှာညနေနေဝင်ကာနီဖြစ်တာကြောင့်တချံကျော်ကရေတုံငင်ယူရင်းမှရေချိုးပြီးမြောက်တကုံကိုပြန်လာခဲ့ပါတယ်။တစ်ပင်လဲကတထောင်ချက်ကိုနှမျိုးလာကြောင့်ကိုယ်တိုင်ခုတ်လဲခဲ့တဲ့ကျွန်တော်လည်းတကူလုံးညောင်းညာကိုက်ခဲပြီးတော့အကိုက်ခဲပျောက်စီးကိုတောက်လို့အိယာဝင်လာခဲ့ပါတယ်။အခုရက်ဆက်တေဗျာအခုကျွန်တော်တို့မိသားစုမှာနေစရာမရှိတော့ဘူးဗျကျွန်တော်ရှေ့မှာအထုပ်ဘိုးတွေကိုခြားလို့ငိုယုံနေတဲ့ကလားမိသားစုကိုတွေ့ရပြီခလေးငယ်6ယောက်ကမြေကြီးပေါ်မှာထိုင်လို့နိုးစို့ကလေးဟာမိခင်ရဲ့ရှင်ဝင်မှာဖတ်တွယ်နေပြီးတော့ကလားရဲ့မျက်ဝင်းထဲမှာမျက်ရည်တွေစိုရွှဲလို့လည်းနေပါတယ်ငါပြောသလိုတခြားချံမှာတောင်းပန်ပြီးတော့နေပါလားကွာကျွန်တော်တို့မိသားစုကိုဘယ်သူမှလက်မခံဘူးအေးငါကလည်းမင်းတို့မိသားစုကိုငါချံထဲမှာမထားနိုင်ဘူးကွာမင်းတို့မိသားစုတင်မဟုတ်ဘူးဘယ်သူကိုမှလည်းမထားနိုင်ဘူးအခုကျွန်တော်တို့ဒုက္ခရောက်နေပြီအကိုအခုကျွန်တော်တို့အဆောက်အုံကိုဖျက်ဆီးနေတော့ငါကျွန်တော်အကိုဘော်ကိုတစ်ပင်တွန်းချလိုက်တာအကိုအရှောင်တင်မြန်လို့ပေါ့လေအမမင်းကငါ့ကိုတီချောင်းကျန်တာပေါ့အကိုဘာလို့ကျွန်တော်မိသားစုရဲ့အဆောက်အုံကိုလာပြီးဖျက်တာလဲဗျဟာအဲ့ဒါငါပိုင်နာကွာငါကြိုက်တယ်လို့လုပ်ရမှာပေါ့အကိုကျွန်တော်တို့နေစရာပေးဗျမင်းတို့မိသားစုကဘယ်လိုလုပ်ပြီးတော့ဒီချန်လေးကကလာကုန်းသီးပင်ကိုရောက်နေတာလေနေစရာမရှိလို့ဒေါ်ထွေးရင်ယောက်ျားကိုပြောပြီးတော့နေရတာအခုအကိုကနေတော့ကျွန်တော်တို့မိသားစုဘယ်မှာသွားပြီးတော့နေရမလဲအေးငါချန်လေးမှာဘယ်သူမှလက်မခံဘူးလို့ပြောပြီးသားအဲ့ဒီအချိန်မှာကလေးငယ်တွေရဲ့ငိုတန်းကစူညံစွာထွက်ပေါ်လာပြီးကျွန်တော်လည်းဒေါသတွေထွက်လာခဲ့ပါတယ်ခေခေခေသွားကြသွားကြမင်းတို့မိသားစုတွေသွားကြတော့ကွာထွက်တော့တော့အခုတည်းသွားကျွန်တော်လည်းအိယာကလန်နိုးလို့လာခဲ့ပါတယ်။တစ်ပင်နေခုတ်လဲပြီးကြတော့ဒီကောင်လေးကအခုချိန်ထိမတော်ကြသေးပါလား။အဲ့ဒီလိုနဲ့ပရိတ်ရေပလင်းကိုကင်ပြီးခြံနေကိုဝင်လာခဲ့ပါတယ်။
ဟာကုဇုံမင်းခေါင်းရင်းချံမှာနေထိုင်တဲ့ဦးလောင်ွေကကျွန်တော်ရှိရာကိုရှောက်လာခဲ့ပါတယ်ဟိုရက်တွေကမင်းပါလို့ချန်လာပြီးတော့မရှင်းတာလေကွာအလုပ်ပင်ပန်းပြီးတော့ဖျားနေတာအဖကြီးအခုနေကောင်းသွားလို့ချန်လာရှင်းတာအဖကြီးအဖဘယ်မှမသွားဘူးလားအေးမနေ့ကမှတလားကတာသမီတွေစီကပြန်လာတာကွာတညာအိအလေသွားတာမင်းကိုပြောရအောင်မေဘာများလဲပါရဲ့အေးဟိုးရဲ့ညနေတဲ့တချိန်မှာမင်းချန်နေကကွာကလင်းငိုတန်တွေကြားရတာစူညံနေတာပဲပြီးတော့ကလားလင်မယာရံပြစ်နေတဲ့အတန်လည်းကြားတယ်ကွာသူတို့ဘာသာစကားနဲ့ပြောနေတာဥလီတို့လင်မယားတွေမဟုတ်ဘူးဟေးမင်းတို့ချန်ရဲ့မြောက်ဘက်မှာနေတဲ့ငါတူမောင်အုံးမြင့်လည်းကြားတယ်တဲ့ကွာအရင်နှုန်းကဒီချန်နေမှာကျင်းငဲ့တန်ကလွဲလို့ဘာတမ်းမှလည်းမကြားပါဘူးပီပီသားသားကိုကြားရတာဟေးတို့လင်မယားမအိပ်ဖဲနဲ့နားဆွင့်နေတာမင်းတော်လေးကအိမ်မင်းတော်မထွက်ရေးဘူးကွာကျွန်တော်တို့နှစ်ယောက်လေတစ်ပင်ရိမ်မှာထိုင်နေပြီးကျွန်တော်ကတော့အိမ်မက်သေးကအကြောင်းအရာတွေကိုဥလငွေကိုပြန်လဲပြောပြလိုက်ပါတယ်ဟာမင်းပြောသလိုဆိုရင်အဲဒီကလာမိသားစုတွေနေမှာပေါ့ကွာပရာလောကဓာရီဆိုတာလူပတ်ဝင်းကြီးမှာတွာလာလှုပ်ရှားနေတာကိုတော့သိတယ်ကွာအခုလိုအတန်တွေကြားရတာတော့အံဝစရာကောင်းနေဟိရပါတယ်ဗျာဒီကောင်တွေကိုကျွန်တော်ချန်နေမှာမနေစေချင်တော့အခုကျွန်တော်ပရိတ်ရည်ယူလာတယ်အကုန်လုံးနှင်းမြင့်မယ်ဗျာအရင်တော့မှကျွန်တော်လေပရိတ်ရည်ကိုတော့ရေပုံးလေးကရင်းနဲ့ပွားလိုက်ပြီးချံဘက်လေကိုလိုက်လံပပြန်စီးချပြီးတော့စိတ်လက်ပေါ်ပါသွားသလိုခံစားရပြီးဒီနောက်ပိုင်းမှာတော့ချန်လေးကဝယုံလေးကိုခုတ်တွင်ရှင်းလင်းလို့နေဝင်ကနီးမှအလုပ်သိမ်းခဲ့ပါတယ်အခုကြောင့်ကျွန်တော်တို့အကိုချန်ထဲမှာနေလို့မရတော့ဘူးအကိုချန်ရှိကမြေကြီးပေါ်မှာနေနေရတယ်ချန်ရှိကိုကြည့်လိုက်တော့ကလာရဲ့မိမကမြေကြီးပေါ်မှာကလေးငယ်ကိုနှုတ်တိုက်ပြီးကျန်တဲ့ကလေးတွေကမြေကြီးပေါ်မှာလှဲအိတ်နေကြပါတယ်မြင်တွေ့ရတာတနာစပယ်ကောင်းနေပြီးဒါပေမဲ့ပရလောကသားတွေကိုကျွန်တော်ချန်ထဲမှာလည်းလုံးဝနေစီလိုခြင်းမရှိပါဘူးကျွန်တော်တို့အကိုချန်ထဲကိုဝင်လို့ကိုမရတော့ဘူးဗျဘေးရမလဲကွာငါချန်ပက်ချာလေးကိုပရိတ်ရည်တွေပရိတ်သည်တွေပက်ပြင်းပြီးတော့စီးချထားတာကွာဟုတ်တယ်ခြံသားကိုကက်မိတာနဲ့ပူလောင်သွားတယ်ဗျာအေးမင်းတို့မဝင်နိုင်အောင်ကာဝေးထားတာပရိတ်တကူပဋ္ဌာန်းဒေသနာတော်ရဲ့တကူတွေကွာမင်းတို့ငါခြံဝင်လို့အတားအဆီးမရှိတဲ့တနေရာမှာတွားပြီးတော့နေကြပါလားကွာငါခြံဝင်နေမှာမနေစေချင်လို့နှင်းချထားတာခြံရှိမှလာပြီးတော့ဒုက္ခခံပြီးနေနေသေးတာအံဩစရာပဲအခုခြံမီးကခြံမှာနေချင်တယ်အကိုပြောပြပါလားအေးကိုမြင့်သိန်းတို့မတုတ်တို့ဝေထားတဲ့ချင်ကိုပြောတာလားအဲ့ဒီချင်ကလူလဲမနေသေးဘူးကွာငါကြည့်ပြီးတော့ပြောပြမိကွာသူတို့လင်မယားကနေခွင့်ပြုရင်နေကြပေါ့ကွာကလားရဲ့မျက်နှာကပြုံးရှင်တယ်လို့ဖြစ်သွားပြီးကလားကသူ့ရဲ့မယားကိုသူတို့ဘာသာစကားနဲ့ပြောပြီးတော့မယားကလည်းခေါင်းငြိမ်ခဲ့ပါတယ်အိယာကနိုးတဲ့အခါမှာကျွန်တော်လည်းအိမ်မက်ကိုပြန်လဲစဉ်းစားလို့နေမိပါတယ်ကျွန်တော်လည်းချန်တော်ပိုင်းကတစ်ပင်အငုပ်တွေကိုပေါတူးချုံနဲ့ဖယ်ရှားနေပြီးကျွန်တော်လေဒီချန်ကိုဝယ်ပြီးစားကချန်နီးနားကလူများတွေထင်းအဖြစ်နဲ့အုံပြုတ်နိုင်စေဖို့အတွက်တစ်ပင်နေဝါပင်နေကိုခုတ်လဲယူကြဖို့အတွက်မြစ်တာနဲ့ပေးခဲ့ပါတယ်တချို့လူတွေဟာတစ်ပင်ကိုသာခုတ်ပိုင်းယူသွားပြီးတော့တစ်ပင်ငုတ်တွေကိုထားခဲ့ပြီးတစ်ပင်ငုတ်ကိုခလုတ်တက်မိတာကြောင့်ကျွန်ုပ်ရဲ့ချီမကွဲခေရပါတယ်စေတနာကြောင့်ရတဲ့ဒဏ်ရာဖြစ်ပြီးတချို့လူတွေကကျွန်ုပ်ချန်ဝင်းနေကတစ်ပင်နေကိုခုတ်လဲပြီးထင်းစည်းတွေစီးလို့စီပါအဖြစ်ရောင်းစားကြတာလည်းရှိပါတယ်ဒီခါမှာချန်ဝင်းလေးကတစ်ပင်ဝါပင်လေးကိုမကုတ်လဲပါနဲ့ဆိုပြီးတော့ပြန်တောင်းပန်ရပါတယ်စေတနာကြောင့်အခင်မင်းပြည့်ရပြီးသူတစ်ပါးရက်ရွာမှာလာရောက်နေထိုင်ရမယ့်သူဖြစ်တာကြောင့်လူတိုင်းအပေါ်မှာလည်းအဆအဆအရာရာတင်းကြီးခံလို့နေရပါတယ်အဲ့ဒီချန်ဝင်းကိုဝယ်ယူစင်းတော့ကချန်ရဲ့ပလင်မှာဘယ်လိုချန်စည်းရုံးမှလည်းမရှိချန်ကိုဝယ်ယူသွားပြီးဆိုပြီးတရင်ကြတာနဲ့ချန်ကြီးချင်းတွေဟာကျွန်တော်ရဲ့ချမ်းမြေဘက်ကိုနေရာတိုးလို့တိုင်ဆိုင်ထားပါတယ်ချန်နဲ့ချန်အဆက်ကဝဘိုးယုံကိုသူ့အပိုင်းမီငါ့အပိုင်းမီအငင်းနေပွားပြီးတော့အရက်သေးကရှင့်မီနောက်မီဘိုးဘွားတွေကိုမိမြန်မီပိုင်ဆိုင်မှုကိုပြန်လေတတ်မှတ်ခဲ့ပါတယ်တနားကြီးလောက်တူးဆွားလိုက်တာနဲ့မြေကြီးတွေကတင်းငုပ်တွေထွက်လာပြီးထင်းနှုံးအဖြစ်နဲ့ပြန်လေအုံပြူနိုင်ခဲ့ပါတယ်ဟာကောင်းလေအလို့ကြိုးစားလာကြီးလားကွာအော်ဦးမြင့်နေတွေ့ရင်နေတာနဲ့အတော်ပဲဗျာကျွန်တော်ဦးလေးကိုခွင်းတောင်းစရာရှိလို့ဗျ။ဘာများလဲကွာစိုးစမ်းမောင်။အဲ့ဒါနဲ့ဦးမြင့်သိန်းရဲ့ချန်စီယူနာကိုတိုးခဲ့သွားပြီးပရာလောကသားမောင်ကလာတို့မိသားစုရဲ့အကြောင်းပြန်လည်ပြောပြလိုက်တဲ့အခါမှာတော့
ေးကွာမင်းကိုဦးလောင်ွေပြောပြတဲ့နေကထင်းနေကွာမင်းချန်တွေကခလင်းကိုတန်နေကြားတယ်မင်းရဲ့ခြံဝင်းခေါင်းရင်းမှာလဲဦးလောင်ွေတို့လင်မရရဲ့မလောင်ွေတို့တောင်းမိရဲ့ပဲရှိတာလေကလေးတငယ်တွေရှိတာမဟုတ်ဘူးကွာပြီးတော့မင်းချန်မိကမကြံမမှာလဲကလေးတွေကအရွယ်ရောက်ကုန်ပြီညနေပိုင်းမှာခလင်းကိုတန်ကြားလို့ငါတို့လင်မရလဲအန်ဟုံးနေတာဟေးလက်စားတော့မင်းချန်တွေကမကြွလို့သေးတဲ့သူတွေကိုကွာငါချန်တွေမှာလာနေခြင်းလို့ဟုတ်လားလာနေခြင်းလဲနေကြပေါ့ကွာချန်တွေမှာကငါတို့မှမနေသေးတာကွာလွတ်လွတ်လပ်လပ်နေကြဟုတ်ပြီလားဦးမြင့်သိရဲ့စကားကိုကြားတဲ့အခါမှာဝမ်းသာလို့တွားတာကြောင့်ပေါ့ချုံးကိုချပြီးအိမ်ရှိကိုထွက်လာခဲ့ပါတယ်မင်္ဂလာကြီးမင်းတို့မိသားစုကိုဦးမြင့်သိကသူ့ချန်တွေမှာနေခွင့်ပြုတယ်တဲ့တွားပြီးတော့နေပြီတော့ဟေးဒီတုန်းမှပဲတင်းငယ်တဲ့ခေလုံးတလုံးကကျွန်တော်ရဲ့ရင်မက်ကိုလာရောက်ထိမှန်ခဲ့ပါတယ်ကလေးတငယ်တယောက်ကပြစ်တလားဆိုပြီးအနီးပါးမှာရှာကြည့်တော့လေဘယ်လိုကလေးတငယ်မှမတွေ့ကျွန်တော်လည်းအလိုလိုဖို့အတွက်ချမ်းရဲ့အနောက်ပိုင်းကိုပြန်လာခဲ့ပါတယ်ဒီနောက်မှာတော့ဦးမြင့်သိန်းဒေါ်တို့ရဲ့ချမ်းမေးကညအခါဖြတ်သွားကြတဲ့ရက်ွက်သားတွေကိုချမ်းစီယိုနောက်မှာရှိတဲ့တရက်ပင်ဟာမင်းမေကောင်ကြီးတက်လိုက်ဆင်းနိုင်တဲ့တွေ့တာကြောင့်ထွက်ပြေးခဲ့ရတယ်ဆိုတဲ့သတင်းကိုလည်းကျွန်တော်ကြားလာကြောင်းပြုံနိုင်မိပါတယ်ကျွန်တော်ကတော့နှိမ့်ချစွာအိပ်ပျော်နိုင်အိမ်မက်မမတ်တော့ပင်နဲ့မောင်ကလာတို့မိသားစုနေထိုင်စရာရရှိသွားတာကြောင့်လို့လည်းယူဆနေမိပါတယ်နွေရာသီမှာချမ်းရဲ့အရှိဘက်မှာသူ့မိုးပြင်ခင်းနဲ့ဘွားထျံကနှစ်ပင်သုံးခန်းအိမ်လေးဆောက်ပြီးတော့နေထိုင်ခဲ့ပါတယ်ကျန်တဲ့မြေကွက်လက်မှာတော့ရာသီပေါ်တီးနှံတွေစိုက်ပျိုးပြီးစာရေးဆရာဥယျာဉ်မှုရဲ့ဘဝကိုကျွန်တော်ခံယူခဲ့ပါတယ်ညနေအချိန်ထိစာရေးပြီးတော့ညအမောင်မှာချမ်းဝင်းထဲမှာဟိုဒီရှုပ်သွားနေပြီမေဘယ်လိုမှချုပ်လန့်ခြင်းကိုမခံရပဲကျွန်တော်ချမ်းဝင်းထဲမှာတော့မြည်သည့်ပရလောကသားမှမရှိတာကိုတတိချာယုံကြည်သွားမိပါတယ်တပည့်ချမ်းမာနေတဲ့မောင်ကလာတို့မိသားစုကိုလည်းအစဉ်အမြဲတတိယနေမိပါတယ်ဟုတ်ကဲ့ပါဗျာပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူဝင်းစော30ရေးသားထားတယ်ဖြစ်ရဆံမြပရလောကသားဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဗျာဟုတ်နိုင်ပါမလားမောင်ကလူရပြောတဲ့ပုံကမယုံတဝက်ယုံရခက်ကြီးဖြစ်နေပြီးတော့အဲ့ဒီလိုအမေးခံရတာကြောင့်အောင်မတယောက်လည်းလှစ်ခနဲ့မျက်နာပြက်သွားခဲ့ပါတယ်။အောင်မဆိုတာကလည်းခေသူတော့မဟုတ်သူ့နေသူ့ရောသူ့ရဲ့ဒေသမှာတော့လက်ရဲဇရဲတယောက်ပါ။ထစ်ခနဲ့ရှိရင်ရိုက်ပြီးပြီးထိုးပြီးပြီးတက်ပြီးနေပြီ။ဒါရင်မဲလားမဟုတ်သေးပဲနဲ့ရွာနီးချိုးဆက်မှာလည်းကြောက်ဝိုင်းကောင်းပြီလားအောင်မရောက်သွားတတ်ပါတယ်။သူရောက်လာလို့များဝေစုပေးရင်ပေးမပေးလို့ကတော့လောင်းကြီးတွေကိုလှူပြီးသားမိုက်ရဲဆိုတဲ့အကောင်လေးကိုလည်းရိုက်ပြီးသားအားလုံးကိုလည်းစိန်ခေါ်ရဲတဲ့တတိအပြည့်နေပါဖဲဝိုင်းဖြစ်ပြန်ရင်လည်းအောင်မနဲ့မလို့အောင်မရောက်လာတာနဲ့ဝိုင်းထင်းရပြီးဝိုင်းမပြတ်အောင်အနှောက်ရှက်မပြုတ်အောင်ရှိုက်ပွင့်မဖြစ်အောင်ချော့ရပြီးတော့အရင်နဲ့ကြက်ကြော်နဲ့ဧကန်ရပြီးစက်ကြီးကိုလည်းအပြေဝပေးရပါတယ်နေပဲအားလုံးကတော့အောင်မဆိုတဲ့နာမည်ကိုမကြားကျင်လောက်အောင်အော်ကြောလန်နေခဲ့ပါတယ်ဒါပေမဲ့အောင်မကိုလူကိုယ်တိုင်တွေ့ရင်တော့ပြပြတလေဆက်ဆံရပြီးအရေးတကြီးပြုတ်ရပါတယ်အကိုကြီးတန်ရင်အကိုကြီးညီလေးတန်ရင်ညီလေးလို့ပြောရပြီးဒီလိုမဟုတ်ရင်တော့အောင်ပါရဲ့လက်သေးစာနဲ့မိသွားတတ်ပါတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကနိုင်ငံရေးအခြေအနေပြောင်းလဲသွားပြီးစစ်အစိုးရကနိုင်ငံရေးစင်မြင့်ပေါ်တက်လာခဲ့ပါတယ်နိုင်ငံရေးစင်ပေါ်ရောက်လာတာနဲ့တပြိုင်တည်းအုပ်ချုပ်ရေးကိုသူတို့ရဲ့ပုံစံကွက်တွေထည့်ပြီးတော့ရဲရွာအေဂျင့်ရင်းနဲ့တရားဥပဒေစိုးမိုးရေးဆိုတာနာမည်ကြော်ကြားသူအားလုံးကိုဖန်စီပစ်လိုက်ပါတယ်အောင်မလည်းအဖမ်းခံခဲ့ရပြီးကြော်စုံမှုနဲ့ဖြစ်ပြီးတော့ထောင်ဆယ်နှစ်ကြာလို့အချိန်ချင်းထောင်ကြခြင်းအချုပ်ခံနေရောက်ခြင်းအဖို့မှာအောင်မအတွက်ကတော့ထမင်းစားရည်တော်အလုလောက်သာဖြစ်ခဲ့ပါတယ်။သိပြီးဆန်းလာတာမဟုတ်ပဲတာမန်ရိုးရိုးဖြည့်ရိုးဖြစ်စဉ်လို့သာသဘောထားခဲ့ပါတယ်။အခုဒီချိန်ထောင်ထဲကိုရောက်တဲ့အခါမှလည်းအောင်မအဖို့ကတော့ပူပင်တော့ကမရှိမိဘကလည်းမရှိအမကြီးတယောက်နဲ့ညီမတယောက်သာရှိပြီးသူတို့တွေကလည်းသူတို့အိမ်တော်နဲ့သူတို့အတင်းတင်းတော့နေနိုင်ကြပါလေ။အောင်မအတွက်ကလှည့်ကြည့်စရာမလိုပဲသူ့ဘဝအတွက်ထောင်ကြကြဖြားကြကြဒီတိုင်းနေုံသာရှိပါလေ။အဲဒါကြောင့်ထောင်ထဲကိုဝင်လာတဲ့ကဘာမှမပူပဲထောင်ထဲမှာလည်းမိဟောင်းဆွေဟောင်းတွေအပြင်တော့မိသည့်ဆွေသည့်တွေနဲ့ထိရတွေ့ရတာကြောင့်ပျော်တော်ပျော်မိပါလေ။ခိုးမှုတိုက်မှုလူရဲမှုဓမြမှုလူသက်မှုစတဲ့အမှုပေါင်းစုံနဲ့လူပေါင်းစုံတွေ့ရတာကြောင့်မိစွေအပေါင်းအသင်းလည်းစုံလာရတယ်လို့အောင်မခံယူထားပါတယ်ဒီလိုအမှုစုံနဲ့မှပျောင်ကြီးကိုတွေ့ရခြင်းဖြစ်ပြီးတော့ပျောင်ကြီးကမှရွေးပြီးအထူးစိတ်ဝင်စားခဲ့ပြီးစိတ်ဝင်စားမယ်ဆိုရင်လည်းစိတ်ဝင်စားဖို့ကောင်းပါတယ်
ပြောင်းကြီးကတော့ဖိုးတန်တီအမှုနဲ့ထောင်နေရောက်နေပြီလူဖို့တနေ့တနေ့ခွဲလောက်ပဲလိုပါတော့တယ်။စုမဲ့ရဲကောင်းရရင်တော့တိထက်ပုံမြန်နိုင်ပြီပြောင်းကြီးကစုမဲ့ရဲကောင်းကောင်းရှားဖို့အတွက်ညဆောင်ဖရာတွေကိုတဆောင်ထဲမှာတက်မဲ့ချထားတာမဟုတ်ထောင်မှုရန်တွေဟာအလေကြအဆောင်ပြောင်းပြီးတော့ချထားပေးပါတယ်။တပတ်လင်းတဆောင်ပြောင်းပြီးတော့ဘာယာလောက်ရပြီ၃ဆောင်ကတော့နိုင်ငံရေးအကျဉ်းသားတွေများပြီးတော
nga lu le aung ma ha a khan lu ji ne paung mi lo a khan si gan thain thain ye pau kan lou ni bi lo di ma aung ba ne pyaung ji ha set twe mu sha twa khe ba de nya ba ta ga pai bi twa yin no a pyin thwe lo ma ya be ai di a khan ma lu da shi yin ba ya ri go da a go ya ba de ba ya ri ga a khan le ye pyin ma ne ya bi ba ya tan ta chao twa nai bi lo a khan le gan sa long si go twa la lo ya bi တကန်းနဲ့တကန်းလေတောင်းသမျှမှားသမျှပစ္စည်းတွေကိုယူငင်ပို့ဆောင်ပေးလို့ရပါတယ်။အဲဒီလိုပတ်သက်ရာပတ်သက်ကြောင်းလေးတွေစပြီးတော့အောင်မားနဲ့ပြောင်ကြီးတို့လည်းတစတစခင်မင်သွားခဲ့ပါတယ်။တယောက်နဲ့တယောက်သူ့အမှုကြောင့်ကို့အမှုကြောင့်ပြောရကပြောင်ကြီးနဲ့ပင်မလုပ်ငန်းကိုအတော်ကြီးစိတ်ဝင်စားသွားခဲ့ပါတယ်။အောင်မားဟာလူရမလားရိုက်ရမလားဓာထိုးရမလားနေနေမှလက်မတွန့်တတိရှိပြီးဒါပေမဲ့ညအချိန်မတော်တုတ်တန်နဲ့သွားပါဆိုရင်တော့စိတ်ကလည်းမရေကြောချမ်းမိပါတယ်။ပြောင်ကြီးကိုတော့အောင်မအတော်လေးကိုအထင်ကြီးမိပြီးအဲ့ဒါကြောင့်လေအဲ့ဒီလူကိုခမည်းတော်တည်းလှုပ်တာလား။ဟာငါတယောက်လေးတော့ဘလို့လို့လှုပ်ရင်းမလဲကွာ။နေနေရရတက်တိရှိတဲ့လူတော့တင်းញိုင်နေတော့ပါဆိုရင်ဘယ်လိုလို့တော့ရင်းမလဲကွာ။တရေကြောက်တာနဲ့လိပ်ပြလွင်ပြီးတော့တိမ်ပါကွာ။ဒါဆိုဘသူတွေနဲ့တွားတာလဲ။လူအုပ်ဖွဲ့ပြီးတော့တွားတာလား။ဟာအုပ်စုဖွဲ့တွားလို့ဝေစုခွင့်ဘလို့လို့ရမှာလေကွာရတာနဲ့ခွဲတာနဲ့မကောင်မိဖြစ်မှာပေါ့ဒိုးဖေးက2ယောက်3ယောက်ဒါအများဆုံးပဲဩအဲ့ဒီလိုလားဗျအေးတို့မှာဆရာရှိတယ်ကွာ तू ကဒီလုပ်ငန်းမှာအလွန်ကျွမ်းကျင်တယ်တတ်တိလေကောင်းနေကွာဘယ်သူလဲဗျအရင်တော့သူ့နာမည်ကမောင်ဝိုင်းကွာနောက်တော့ကိုသိန်းညိုင်းကိုဝင်ခဲ့လို့ကိုသိန်းညိုင်းမောင်ဝိုင်းဆိုပြီးတော့နာမည်ကြီးနေတာပဲဟာတော်တော်စိတ်ဝင်စားတယ်ဗျလူစမ်းမောင်ဗျဘုဒ္ဓတာလေးပါလေရောက်တခါတခါတော့တောင်ကြိုလိုက်ကြည့်ချင်နေဗျာအေးရတယ်ကွာမောင်ဝိုင်းကိုပြောထားမယ်လိမ့်စာလေးပြီးခဲ့အေးအကွက်ကောင်တွေ့မယ်ဆိုရင်ပို့ပြီးတော့ကောင်းနေကွာဝေစုများများပြီးမယ်အရင်နောက်တနေ့လောက်မှပြောင်ကြီးလွတ်သွားပြီးတော့လွတ်လူဆိုပြီးညဘက်မှာစည်ရင်ခေါ်တဲ့ညမှာတော့ပြောင်ကြီးဟာအောင်မကိုလွတ်ရင်တော့သူ့စီကိုဆက်ဆက်လာဖို့အတွက်မှာကြာသွားခဲ့ပါတယ်ပြောင်ကြီးလွတ်ပြီး6လလောက်ကြာမှအောင်မလည်းလွတ်လာပြီးဒီတုန်းကစနေကြတယ်ဆိုပေမဲ့စနေမနေရပဲအယူခံတရားမှာအောင်မဟာပြစ်မှုမထင်ရှားတာကြောင့်ကြော်စုံမှုမဖြစ်နိုင်ဘူးဆိုပြီးတက်ဆိုင်ရာကလှုပ်ခွင့်ပေးလိုက်ပါတယ်ဒီလိုနဲ့လွတ်လွတ်ချင်းမှာအောင်မလည်းပြောင်ကြီးနေတဲ့နေရာကိုလှိုက်သွားပြီးတော့ပြောင်ကြီးနဲ့မတွေ့ရပဲခရီးထွက်သွားတယ်ဆိုပြီးသူ့မိသားစုကပြောပါတယ်ဘယ်ကိုသွားတယ်ဆိုတာတော့အတိအကျမသိအောင်မလည်းအမနဲ့နှမရှိရာကိုခိတပြန်လာခဲ့ပါတယ်ရောမအရင်တုန်းကမူလအတိုင်းပဲတောက်စားမူးရဲ့ပြီးတော့မကြခင်ကာလမှာပဲအောင်မတို့ရွာရဲ့နှစ်ရွာကျော်မယန်းတပင်တုတ်တန်တစ်ခုဖြစ်တဲ့အကြောင်းကြားသည်လည်းရပါတယ်အတော်ချမ်းသာတဲ့မိဘတွေရဲ့တမီးဖြစ်ပြီးနာမည်ကတော့မရင်ရင်ွဲဖြစ်လို့အပြူကလည်းအပြူရွာရဲ့ကုန်းတော်ကန်ပန်းတော်ကန်လို့လည်းကြားသည်ရပါတယ်ဒီသတင်းကိုကြားခြင်းမှာအောင်မအသေးချာဆုံသန်းပြီးတဲ့နောက်ပြောင်ကြီးစီကိုပြေးလာခဲ့ပါတယ်အစင်းနဲ့ပဲပြောင်ကြီးနဲ့တွေ့ပြီးတော့ဒီရနဲ့တစဉ်ကိုသိန်းကျိုင်းမောင်ဝိုင်းနဲ့ပါတွေ့ခွင့်ရခဲ့ပါတယ်။အောင်မကစုံစမ်းသိရှိသမျှကိုမောင်ဝိုင်းကိုပြောလိုက်ပြီးမောင်ဝိုင်းကတော့သိကျင်တဲ့အချက်လက်တွေကိုသာထောက်ပြီးတော့မင်းနေပါတယ်။ဟုတ်ပါမလားမောင်ကလူရဲ့ဆိုပြီးတယောတော်တော်ပြောလိုက်တာကြောင့်အောင်မမျက်နှာပြက်သွားပြီးစင်စစ်အောင်မနာမည်ချင်းကအောင်မဖြစ်ပါရဲ့နဲ့မောင်ကလူဆိုပြီးအသက်ထွင်ခေါ်လိုက်တာကြောင့်လေမကြည်မနဲ့ဖြစ်သွားခဲ့ပါတယ်။နေနေတော့ကြွေမီတူသွားပြီးမှမောင်ဝိုင်းကိုရှင်းပြနိုင်မှုအတွက်မလွင်မလဲသဘောပေါက်ပါတယ်။ဥပရိယုတ်တင်ကကြံတယ်မီဗလာကလည်းတောင်းလက်မောင်လက်ပြန်တို့ကခိုင်မာပြီးအိန္ဒြေကလည်းကြီးပါတယ်ဘသူကုံမလည်းကြောက်စိတ်မထားတဲ့ပုံကပေါ်လွင်နေပြီးအောင်မလည်းသူ့ရဲ့စိတ်ကိုအတက်နိုင်ဆုံးရှော့ရှာထားလိုက်ပါတယ်မောင်ဝိုင်းတယောက်မိသိနေတဲ့စိတ်လေးကိုကောက်ယူပြီးမိချင်းနဲ့မိညီလိုတုံလေးပွားဆက်လိုက်ဖွာလိုက်ပါတယ်ပျောင်ကြီးကရှင်နွေးချမ်းကိုတဝက်ငုံတော့ပြီးတဲ့နောက်မှာတော့နေပေါင်းကုံအောင်မရဲ့ခမည်းပြောတဲ့အတိုင်းဆိုရင်ရှင်ရင်ွဲ့တီတာ၃ရက်တောင်ရှိပြီပဲဗျ
Balu mimi mau dia le. Langgu siapa yang terbiro, dengan siapa mah Balu thala le biar. Balu iye je si ni lo le, eram si mu biar. Dilo si le biar. Si ni nuga siapa mah dia ramu. Siapa mah pegi ni mah puti biro dia biar. Ero siapa ngah dia mah sana le. Biro puti dia suro, jiu dia ramu le biar. Seni le pini. Tamu se siapa ni ga, siapa ni ko tu mah kamu biar. Shuan na lelu le yu sa shi le. Ita jau, shuan bian ga tinyan gu ma be ta ra ha bian. Ti ma ro ma tu bau le. Teka re mien miu ta jiu lai ta ee ba le. Lo shu biyo di ma ta ji ga, atta bian shin la ma ma mo da ha bian. Eri lu piyo eno shi ra bo gu piyo ni ye. Ta bi me, akko xin yuen ne ti ra ga, gu zhe chao pa shio ka ma ho bu le. E biyo, tu mi ba re su ra ga le, ti di mi le tiyo re shi ra. Chit lai da le do ni da ha bian. Mu zi mo ni le tu mi le, Yang ini siapa yang luar tenira? Kau teri le, kau ini cobi sura, muzia muzia ini, langgu lala ciri hebi. Muzia ini langgu sendai ciri lo, lembiau pianola ciri belu piaja le. Era kita bawa, luriga ayuh mati dene niama ayuh lay tini la. Tema lo batu mal le, atap pian siapa yang kaisa mah mau dah gua. Kau piani, kau mian air luar mah piani bi. Jenolu juga angdi di piawa mah. Sabwe jibu le bia. Eh, sabwe ne me rong meni bhabi. Adi sari ma, shau jia lo de mena, bouti bio mena te bhi so bhi, sani ne mi bhabi ga, adi yau jia go pomo de miyo lai da. Adlao ni ga ye zong miyo bio pahala le. Saigan da khu le xiao yo, adi gansan ma ni ma tong yao ga, saigan na ma ye chou ni ra bia. Ama ji lo de tu ga, parama uzo pongo miyane, miyano ni ma re go lanyo to bio, si gu jua ne ni ma le ga, Pongo dhabiyo swela gira. Ho, gana asale yangyo, langko ngay ga shini dhe li. Era nyama ngay ga, sisiya aphe go bie biro kore. Era duro bhe sigu bile lu, muize bie biro, lugang bakiri pidoa ra bia. Di yodo ma piadana tera bio. Nyama tongmo lenlu jaba liyo. Tu ya dene ngaya dene. Ari che ma mayaji ga le, tarin jaro layla biro, tu le maa sore salen li. Tigo gao na bia. Tile mama dong mama mi ubi ya, tapi me muzi pi dua la si bule sura kamyau ubi ya la. Tawaru ama ya, tapi ka tolong mau muzi pi tu di siwa yane, maka gue nai musura tu nyampin loe. Ache mi guya ma wagua, tapi ma pi ansi muram loe bule. Ii, teku we si dekwa, tuwa tolong me lo lo me, pi si osa cerenari, mi jiri ma alahata ma pi dua uwe. Cenoru berola samle, mana pi ansi gua. Oma, mengapa menepian soto dosi lagi? Pioniya ngamalai dia pisiriku, asalnya sudah lah. Tanda yang tercang, tanda sot tercang, tu adine aji. Biro, toto tete kaji dale. Jenaro doni jatai me, pionane mizib aku, alon season halai hobi lah. Pobiane kobiayo, malu buku. Langga ziyat hima soto, hiruzia mama lula aku. Akang punya me luma, kau nana swemat habu soin. Tayuinnya sura luma mahu buka, ah, luya maya juga ni dah. Jazab yang lo tesis ni dalam si nebi, amau dua le, terus terlan ni rajang, terlan tegai gua gurang, tiaw ne tiaw, kau sah mami ne aw pini wari. Adi zah lani demi ye mia ha, amau ni malo, poso juli piani dulu tiaw bi, tolan liga le, lerzi dah kacang jang, mau ni tuanai yang lau be si wari, waya bima si de tebi cunu dia. Nyamanya nenyen lo pilih bi, warabian lo, nyema muda ni je lo, segala temi wahai. Tapi yang ni tema lo, dekat dekat, living ale macam, hokane tadi awi, tiga malo, pilihnya masih le, cunui dia, living ye tengah, nana bawa le, kau ni dalam mampir le, leteng siri ne, tiap kali yau siapa ni dulu, tepiang piang ne, ni doa tebal le. Tapi cunui dia, nyali ye, tuwe muri jau, tepiang piang ni doa dulu. Kuang esen ni jari, dongnya dojek tu yang le, tiada jari pihdo habiru, adan muzon le, hodi pihwelu doa lebari. Tapi ini masa dulu, ngasur kau ye, kiki ne odan ngale, awisi ko pihdan doa bung syawari. Di jari maro cungde cungde ka, aman macam kongtu labi, pihdo raja, jore mal le sen doa habiru, tadi ke awal le, jalan jari, ame subiru ame re da doa ame bari. Mama inga lemiru. Adan jaya sego, temi cuci lai do, sungai dekam pi doa le sura, lekane tuya wale.
ပလူလေးပြကိုမမရေအမတ်တိမဲဆိုလန်သွားလေပြခဏအကြာမှာတော့ခွေးဦးတန်တဲတဲကိုကြားရပြီဆွဲဆွဲငငယ်ဦးနေတာဖြစ်ပြီးတော့ခွေးဦးတန်ကြားလာကြောင်းရွာနဲ့အတော်လေးနီးလာပြီဆိုတာမောင်ဝိုင်းတယောက်ခံမမိပါလေကဲရွာနဲ့တိတ်မဝေးဘူးတင်နေပြဒါဆိုတော့တို့တံမီထူတာတတိထားမှဖြစ်လိမ့်မယ်အောင်ပါတင်းညာရပင်သားမလေးရွာရဲ့နောက်ဖက်မှာဗျရွာနဲ့နီးလာဝေးလာဝေးတော့ဝေးရဲ့ဗျ ဝေးတော့ဝေးရဲ့ဆိုတာဘာလို့ပြောလဲအနောက်မေတော်ဆိုတာဘာလို့မသိဘူးဗျနှကုန်းနဲ့ညောင်မင်းကြီးတော့ရှိတယ်အဲဒီကနေဝင်ရမယ်လို့ပြောတယ်တရေလေးအိမ်မနဲ့ချောက်တယ်လေဗျအနောက်မေတော်လို့ပြောလိုက်တာကြောင့်မောင်ဝိုင်းတယောက်တည်တယ်လို့ဖြစ်သွားပြီးပျောက်ကြီးစီကိုစောင်းခဲ့ကြည့်ရင်လေပြောရင်ကွေးမန်ကြီးကိုတင်ဖို့အတွက်အရင်နဲ့ကြက်ကြော်ပါခဲ့လားပါရဲဗျကွေးမန်ကြီးအတွက်တင်မဟုတ်ဘူးဗျလ
ฉันเอาตีอะไรเราดูทำยังไงเดี๋ยวรีก้าตาแต่ไหนดูทำไม่รู้เจ้าเนี่ยเสียใจมีกูไม่เอ็งก็เดินยามเหงาใจเลยรู้ตีท่าละคู่อากาไม่มาตีบ่เอามาอย่าถ้ารีพยูนี่ยังเสียดีกว่าแต่การร้องอาสุนกูไม่มาเจอเนี่ยรู้อารมณ์ไปด่าเลยเขาเนี่ยมั้งมวยเอาจีดก็วันนี้ได้กว่าเขาเนี่ยพูดนายอยู่ชูกันเนี่ยสูบีทุลาร์กว่าเป้าหมายจะเก่งเนี่ยมีเส้นอะไรอารมณ์ไปด่าเลยเขาเนี่ยก็ มวยอยากไปลุลุบีจ้ะวันนี้มาเลยกว่ากูไม่ยินไม่ยินนั่นรู้ได้เช้านี้ละมีเส้นอะไรพี่นายล่ะพี่นายมูสุระพี่รอพี่นายเนี่ยเปล่าตัวเดินนี่เดี๋ยวมาโรที่ตัวเดินก็ทุจริตหรือพยายามมาพี่บีตัวเดินเป็นไปเลยมาว่าเป็นนี่ก็ว่าเป็นไปเลยเป้าหนีไปแต่ใจนี่มาสิเดี๋ยวมีบางนี่ก็จีนเลยชอบเย่เช่นนี่ก็เลยมาวันเดียวแค่ไม่มีไปเอ็งจีนนี่ไม่ชอบเราเขาไม่รู้มาเที่ยวไหม ตัวใหญ่เนี่ยมาเลยโอ้กูอัดตัวมีมีตัวใหญ่ไปรอตัวเจ้ากูเรียกเขาเนี่ยเนี่ยบีตัวเจ้ารีก้ารอตัวเจ้าเป้เปียสีรีพี่นี่ไปตัวใหญ่สโลมีบางนี่โอ้กูรีชงเรียรีจ้ากันนี่แล้วนี่จะมีอดีตซาลีโก้มีอย่างเตบีโร่มาเที่ยวตีจ้าทูบีโร่แค่พี่พี่เช่าลาเขวายตัวใหญ่สิเนี่ยมันนี่มาวิ่งกูเช่าเด็กเข้ามาโร่ฮะหัวหัวมาตัวใหญ่เปล่าเอามาพับพี่ได้เลยกว่า ดูดูเสมากว่าไม่ได้เลยเจริญละพารู้เลยหัวมาเลยบ้าเสียบ้างบ้าไม่มาจีบ้าสเปนพาราชาบีโร่ดูแลจีนี่ละเป็นเมียหลวงอะไรนี่ยันนี่ละเว้ยเช่นเช่นไม่เอามาหนุ่มยาเลยเสียจีสิโก้แลนจีไล่เดียข้ามาโร่มาวันนี้ไม่ได้มาแค่ยี่ยี่ลีจุยยาวาเลยจะเสียอุจิตะกังหาสาวหนุ่มยี่ไทยโร่ตัวรู้ก็มาคุ้มกันแลนจีนี่เรื่องที่ยาวาเลยเสียเทมาโร่ แต่การเด็กๆมีอย่างโลลิงเงี้ยเล็กเงี้ยพี่ตัวบีโร่ที่ใครมาเว้ยอาจจะแต่เด็กคู่ก็พากันเนี่ยโปลาบีลูลูชายชาเชนทูโร่ทุเดนเชมาสิโก้คงเดินตัวเดียวพี่นี่ไปทวีเมอองบ้าพี่ตัวโร่ไม่มาจีเดียวสเปนพาราชาดาร์เรสุเร่ไม่มากูโร่อาจจะยังน้องมาด้วยมีบ่ไม่ใช่เดียวบ้ากว่าพามาไม่ใช่บ่หูกว่าฮะเขมรุตีชามจีลูบีทำไมยังช้าเนี่ย สุดว่าว่าใส่จีนี่อาบีแกลุงนี่แสดงออกมาแต่ยังจะสีสุดละทุกท่านก็เห็นอย่างนี้ตัวเองกว่าเช้ายังอาลุยบีพามาไม่รู้เนี่ยละตัวจำไหมที่สี่เดียร์ย่ากันละมาโรยี่เดือนที่คุยจังเอเมเดนนับบาลาร์เรมาวันเลยสักเนี่ยเชลัยมีบาร์เลยที่นั่นกูจะคุยกับเชงเกบีกูเห็นพี่น้ามาสองจังไทยเลยบาร์เลยกูว่าไปดูเลยเสียที่ก็ยี่เดือนจ้าเลยกว่าตัวเราลีกูทุ่งเสียงกว่า น้องเซนหลังเซนเดินหาเรื่องเบิกามีอย่างที่คุยด้วยอย่างมีอย่างอ่ะเสียชีวิตมีมีเนี่ยเขาเบิกาทุลักทุเลจ้าวมองยิ่งไม่มีจารีมามีเงินเนี่ยลูกก็เลยได้มาโร่ลูกยังยังพี่เนี่ยบีแต่ยังได้สิมีลูกชายตัวหลานนี่เดี๋ยวที่ยาวาเลยนี่เด้งอ่ะปู่วิโยทุเซนโร่นี่บาร์เลยมองวันเดียวนับผู้จบีแต่งูเตะกุยอ่ะน่าสนใจเท่าไหร่บาร์เลยแต่ตุรุตุรุเนี่ยจารีบี พ่อตาไม่มาตีหูเปล่ามีเดือนลูรู้เว้ยอีกันนะปียาสีลาบอะไรลูรีมาละปียาสีปียาสีอ่ะบาลุยาละเลยอ๋อแต่ยังงูมาลูเดปียาสีก็ส่วนที่เดียร์เลยบาเบลูรู้อาจารย์เอาเนี่ยทูดพี่ลูกโยกกระดาษได้ด้วยมีหน้าปุ่นเสียพี่แต่แกเก่าเนี่ยกูใจเต็มไม่มากูตัวเล็กด้านเนี่ยมันนี่เนี่ยมันใช่เนี่ยพี่ด่าเลยไอ้ลูกพี่ร้าเว้ยลูกชายเนี่ยไม่ยาวกว่า
အစိမ့်နေမှာပဲရတယ်အစိမ့်နေအေးဟုတ်တယ်အစိမ့်နေမှာဆေးကစီးရင်လို့ရတာကွာအရေးလိုနဲ့သူတို့သုံးယောက်သွားလဲတဖြည်းဖြည်းနဲ့ဇယနာကိုတိုးကက်ပြီးတော့သွားလိုက်ပါတယ်ရှင်ရင်တို့ရေမင်းကိုကိုထားသွားတော့မှလားကွာကိုမင်းအပေါ်မှာဘလောက်ချစ်ခဲ့တယ်ဆိုတာမင်းသိသွားစေချင်တယ်အခုတော့ကိုတယောက်တည်းအသေးကွင်းမတက်ခံစားနေရပြီကိုကခေါ်တော်ပြပါကွာမင်းတော့ကိုလိုက်ခဲ့ပြစေဘေဘွားပဲရောက်ရောက်ကိုမင်းသားမှာအဖို့ပြုတ်နေရရင်ကျေနဲ့ပါလေကွာတတူတူပြောနေတဲ့အတန်တွေကိုပြပြသားသားကြားရပြီးတော့စကားအတန်ကိုထောက်ချင်းအဖြစ်ရင်းရွေနဲ့ရဲ့ချစ်သူဒါမှမဟုတ်ခင်မုံဖြစ်မယ်ဆိုတာတွက်လိုက်မိပါလေအမအခုတည်တဲ့အမျိုးသမီးမှာအိမ်တော်တို့ရည်စားတို့ရှိတယ်လို့မင်းကြားမိလားမကြားဘူးဗျအပြိုလို့ပဲသိထားတာအဲဒီရွေရောက်မှတော့ရည်စားတို့ဘာလို့လဲရှိချင်လဲရှိမှာပေါ့ဗျရည်စားဆိုလေဒီလိုလာမှာမဟုတ်ဘူးကွာကောင်မလေးကလည်းတည်သွားပြီပဲဥစ္စာအခုကနည်းနည်းစမ်းသလိုဖြစ်နေတယ်ကွာတို့ဝင်လိုက်ရင်ကောင်းမှန်ချင်တယ်တင်းနေနေနဲ့ပါထုတ်လိုက်ရမလားကဲမိစဉ်ကြည့်ပြီးတော့ကောက်ရမှာပဲကွာတို့လုံးမဲ့အလုပ်တို့လိုမျိုးအလုပ်လုပ်တဲ့သူတော့မဖြစ်နိုင်တာသိကြတယ်ကွာဟေးဇယထဲကဘဲကောင်းလေမောင်ဝိုင်းကလေးတန်းမမနဲ့ချင်းချောက်လိုက်ပြီးမောင်ဝိုင်းအတန်ကြောင့်အခေါင်းမေးမှာငုတ်တုတ်ထိုင်နေတဲ့သူကလှမ်းပြီးတော့ထခုံလိုက်ပါတယ်ဟေးအောင်ညာကြီးချိန်ပြီးတော့မိဒီမှာဘာလာလုပ်နေရလဲအလောင်းကမဟုတ်မဟက်လို့ပို့ကြက်နေရလားဟမ်မှန်မှန်မျိုးစမ်းမဟုတ်ပါဘူးဗျာကျွန်တော်ကရင်ရွေးရဲ့ချစ်သူပါကျွန်တော်ကြင်ရေးပါလေဗျာချစ်သူပါလို့ပြောလိုက်တာကြောင့်မောင်ဝိုင်းတယောက်ငိုင်းသွားပြီးတစ်ချက်ထင်းမှပဲအောင်မရဲ့မျက်နှာကိုလည်းခက်တီတီနဲ့လှမ်းပြီးတော့ကြည့်မိပါလေမိကွက်အလင်းအောင်နဲ့အောင်မရဲ့မျက်နှာဟာသွေးမရှိသလိုဖြူယော်သွားပြီးတော့ရှိသားမရှိဘူးလို့ပြောခဲ့တဲ့အောင်မရဲ့စကားတွေဟာလိမ့်လေသလိုဖြစ်နေပါလေမင်းကဘယ်ရောက်သားလဲနာမည်ဘလို့ခေါ်လဲကွာကျွန်တော်ဒီရောက်ကပါအကိုကျွန်တော်နာမည်မောင်ယိုဆိုးပါနာမည်နဲ့လိုက်လောက်အောင်အတော်လေးကိုဗလာတောင်းတောင်းပူဝကနဲ့လူဟာအသားကလည်းမင်းနေနေနဲ့နဖူးကလည်းတလင်းပြင်းလို့ပြန့်မျိုးပြီးတော့နှကောင်းမှာတော့လက်တီးစုပ်ကြီးတင်ထားသလိုအီယာမနှကောင်းနေပါဒီမှာယိုဆိုးမင်းငါတို့ကိုလိမ်မယ်လို့မကြမ်းနဲ့နော်တရားဥပဒေနဲ့အရေးယူလို့ရတယ်နားလေလားမလုပ်ပါနဲ့အကိုရဲ့ကျွန်တော်တောင်းပန်ပါလေရင်ရင်နှွေးနဲ့ကျွန်တော်ချစ်သူဆိုတာအကိုတို့မယုံဘူးဆိုတာသိပါတယ်ဗျာကျွန်တော်ကနေခဲ့တာကိုဗျဒီလိုပါအကိုရေကျွန်တော်ဘဝရိုးဆိုးသလောက်ကုသကံကလည်းဆိုးပါတယ်တကယ်တော့မိဘနှစ်ပါးကဒီရွာသားတွေမဟုတ်ပါဘူးဗျာဟိုးအဝေးကြီးပန်ဝေးကုန်းကပါမိဘတွေကစင်ရလုံးတော့ဟောဒီရွာမှာလာပြီးလေကူလီလို့ရပါတယ်ကောက်ဆိုင်ပြို့နှုတ်ချင်းဆိုရင်အမေတို့ကကောက်ဆိုင်ပြို့နှုတ်အဲ့ဒီလိုနေလာရင်းနဲ့ကျွန်တော်မှကိုဝင်ရှိလာပါတယ်ကျွန်တော်မမွေးခင်တလားလောက်မှာအဖေဆုံးသွားပါလေဗျာအမေကအဖေဆုံးပြီးနောက်မှာကိုယ့်ရဲ့ရွာကိုမပြန်တော့ဘဲနဲ့အဖေခေါင်းချခဲ့တဲ့ဟော်ရီရွာလေးမှာပြင်မှန်စင်းရဲစွာနဲ့နေခဲ့ရပါလေဗျာရွာပြင်မှာတဲလေးတလုံးထိုးပြီးတော့ကျွန်တော်တို့နေခဲ့တာပါကျွန်တော်ကမွေးလာပြန်တော့လေအမေစိတ်ဆင်းရဲရပြန်ပါလေကျွန်တော်ရုပ်ကဆိုးလုံးတာဟုတ်ဗျာအဲ့ဒီစိတ်နဲ့ပဲအမေကွယ်လွန်သွားပြီးအဲ့ဒီတုန်းကကျွန်တော်၅နှစ်၆နှစ်သားလောက်မှာအမေကခဏခဏပြောပါတယ်ငါသားလေးရို့တဲ့သူများသားသမီးတွေလိုချုံမော်လှပစေချင်တာအဲ့ဒီလိုပြောပါတယ်ကိုရဲ့အမေမကွယ်လွန်ရင်ကသားအယုတ်ဆိုးပြီပင်ပညာတော့တက်မဆိုပြီးဘုန်းကြီးเจ้าမှာထားပေးခဲ့ပါတယ်အတန်းကြောင့်တော့မထားနိုင်ဘူးဗျာပတ်စံလည်းမရှိဘူးဆိုတော့ဘုန်းကြီးเจ้าမှာကျွန်တော်တင်မုန်းကြီးတွေမင်္ဂလာတုတ်တွေကျွန်တော်တင်ခဲ့ရပါတယ်เจ้าမှာပဲနေရပြီးတော့ကျွန်တော်မှာအမိတွေဆိုတာလေမရှိဘူးလေဗျာရင်ရင်နဲ့ကျွန်တော်တွေ့တာလေဘာမှမဆမ်းမအောင်လေခလေးဘွားတွေကတွေ့ပြီးတော့သူ့မိဘတွေကဆရာတော်စီမှာဥပုပ်လာပြီးတော့စောင့်နေသူကလည်းပါလာတယ်ခလေးဆိုတော့ဘာမှမသိဘူးလေစောတော့လေအတူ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 ပုံနာတို့လိုက်တန်းပြေးတန်းကစားတာတို့တယောက်နဲ့တယောက်တော်တော်လေးကိုခင်မင်ခဲ့ပါတယ်အကိုရေနောက်အရွယ်ရောက်လာတော့เจ้าကိုရောက်မလာတော့ဒါပေမဲ့ကညမာကတမျိုးဖြစ်လာပြန်တယ်။ကျောင်းကကပိယကြီးကကျွန်တော်ဆုံညင်ပို့ခိုင်းပြန်ယူခိုင်းနေကျွန်တော်နဲ့ရင်ရင်နှွေးနေပြန်ပြန်ပြီးတော့တွေ့နေရတယ်။အပြူပေါ်ဝင်စားမှာလှမလှကိုလုံးကိုပေါက်ကလည်းတကယ်ကိုလုံးကြည့်ပြီးတော့အချိုးစားကြတယ်ဗျာ
चनो यंगो कई दागे रे तभी मैं भवा का मोने मिजीला क्वाचा भी तुआ चोले चो ते यो आलों है चोला उसा बिसी गाले चना चनोआ टकाऊं जो शोगाले अकु अकोरो मिने दाई बलोलो नीसा नहीं मिले बिया चनो पे म प्योये गे बाहु तुम ये नाले मिने याई चेने ने यारे भवा बाबिया चनोआ दा टपेदे चनी केरा बा अकुरो तू चनो खेड़ा भी बिया एक बा मैं ये चिकाले लीजा रही बारे तभी मैं तेरे द्वारे तेवी भेज गा लुहनी लुयो भाजो ठू मारे के न्याले नला भी गा मैं प्यामु देने भी तिवा का टिया या टुई द्वारे सोए मैं ने प्यादना पिने ओ में गा प्यामु को या चनो तनाई प्यामु म प्योवाने भी हा तू होरी तो दने मा टिया उठे मठाये हु तू चाऊनी महाभ्या ठने गुरुआ भेवा ले दुआ मचीजू गागवा पमे गुमा नवे बो तोहाबियो सुनना अप्यान लमाबियो ठिबगो शौला रागवा प्याउनी ने अमारो ले मावाई म्याना गो लंजी भी मावाई गारो अतानी सुरे तपोने म्यसी में प्यावारे ठिनो मारो प्याउनी ने अमाले अताया लगो बिरो सये ठाउजों टनिया ठोला खेवारे ठिकाउने रो मलुए उठने ठिकाउ पाबी ठोलायो सोजो का प्यो भी बीगवा अप्यान माउरे सो अप्यान शिने कौमला हा अम्मा मैं आले गवा अम्मू को ठेबी डुआ लोनी भी भालू डुबा ले भी माउयो सो को शिने टमुआ टमु वे बो भी अरे लो प्यो लो में या वो गवा ता उबरे प्यान में का सगा माउयो सो को शिने सुबारो ता टमु पियो शिने ने को तो प्यासी रो शुंगे ना टमु ले गवा सही माउ भी कौमालिया तेने भी वे भी लूदी लौंगा पीसी यू रावे अमू म्याओ मला भ्या अमा ऐ लू ठसाओ गा मा प्यो ने गुआ तेरे लुआ ते दाई मैंने तुझी गा पीसी यू गो शूरे तू ओ तरा महू डारो मैं ना हो गुआ थावी में ठी लौंगा पांचें शिदी रे गुआ स्विमियो ताजें मीबारी गा मचे ने फूसों लौं पीसी मूरो भारों ने अमू बुएं टाइनो जाने ले गुआ ठासो ठीन्या अलो मा फेबू गो ए ठी लुबे अमी या मावे ठीन ने गा मलुए बु गुआ सगा प्योरा गो ची छे चा चा रेगा तो ढीलो ये लौटा हो तरे मपाओ जाबू रो प्योलो मया हो ठीका गो सही चारो मया हो गा ठासो भलो लो जाम ले भलो माले मलो ने रो आमियन स्वामे नौ जाओ प्यान ले रा कौन ने गा बजना योगा नी मा से म प्यार ने प्यार नी या तू आ लाओ डिजाइन ठामा मा महो रा गा ये जा भी मा भे तोरी सलो जामे आमा का भेनी मी छामे भेमी बो नामा छामे सुरा अतीजा सोना नाले हो बिला अरे लोने मावाइले नौया मा अलो लोभोड़े अम्मा को टावे पीले भी तुरो तोया तो दने का ठलारे खामारो अशे मोगाऊंगे हा शाउनी भी प्योने बीरो शोभे सिगाले चेदोने तेदे लेगो चालो निया वाले होगे बाबिया प्रीतरी खुना सिंगे यारे सलानी गारो साहेदु हे आंजो शीदा थारे कुदिन्याई मावाइने तो दने का अच्छे सलान सुरे सलानी भी पिबारे